Two more eat and pizza can up. The cool day though a logo melode a jumper sit up. Though, two more eat me online. Memele, Samala, the Demajani, Tandi Tawungu, Swanswan, Taman, Tansoni later. A mayo do it a quiluwe, a namiani, comoporangu, pinibala, quit. Men Tawun you like the Chowla, Kunala, Dreamer, two tala later. Thin yane, midiju zariba, two chase solo niare, so quit, eh? Jaro, Majabu Yavala, quit. She had looked at a bidu suya letter doma. Kayuma side, a pitare canario, song ya like that, eh, qua. Nene no no, asai to mujila, quit. Guve parma line, dudia line noma. See machine, can machine, ain't I yaya, kuni gejare, brahida the mario. Tansong yame, a loaching to a booby, name an yamana, a low loba jie, jamma e one anrio, me a light pamio, yay den a yay, town cha den a cha, that den a tabio, see can she on low like dog, ah. အခုဆိုရင်ကုညီဂျင်နာတော့ခိုးကြောင်ခိုးဝန်နဲ့ကုညီနေကြရပြီသူတို့တွေအရင်လိုလှုပ်ချင်တိုင်းလှုပ်လို့မရတော့ဘူးကွာတော်တော်လိုက်တာကွယ်နင်းနေနော်နော်ညံကြီးနေမှုကြီးလားကွာတော်တော်ဆွေးညံတော့စိုးရောက်တာပဲကိုဗစ်လူနာတွေအတွက်လိုအပ်နေတဲ့အောက်ဆီဂျင်ဆိုတာလေဟိုးအရင်တုန်းကတည်းကဈေးရုံတွေမှာအလကားနီးပါးရနေတာပဲကွယ်ဒါဟုတ်ဘာကိစ္စအတင်းအလူရဲ့ဝယ်နေကြတယ်လည်းမပြောတတ်ပါဘူးကွာဈေးရုံ
ကျွန်တော်တို့ရဲ့မိသားစုစိတ်ကိုမြင်ရတဲ့အခါမှာအလကားမှမဟုတ်တာနော်နင်းနေနော်တော့ဒေါင်းစိတ်နေမှုကြီးလာကွယ်အေးပြည်သူတွေကိုအလိုမလိုက်နဲ့ကွစီကန်ရှိမှတိုးတက်မယ်စီကန်ရှိမှအောင်မြင်မယ်ဆိုတာမင်းတို့စစ်တပ်ကဥပမာကောင်းရှိနေတာပဲကွဘာလို့အတွေးချော်နေကြတယ်လဲမပြောတတ်ပါဘူးမောင်ရမောင်တန်းရွှေတို့မောင်ရွှေမန်းတို့မောင်သိန်းစိန်တို့အေးမင်းတို့မိသားစုဘာဝင်စစ်ဘူးချုပ်ကြီးတွေ ဘလောက်တောင်ကြီးွားချမ်းသာနေကြတယ်လဲဆိုတာသူတို့လည်းသိနေတာပဲဒါတွေကိုအတုမယူပဲဘာမှမဟုတ်တဲ့အလကားတက်ကြမ်းနေရှောက်ဖက်နေကြတာအံ့ဩမိပါရဲ့ကွမင်းတို့တွေဆိုရင်ယိုယိုသားသားကြိုးကြိုးစားစားနဲ့စူဆောင်းလာလိုက်တာအခုဆိုရင်တိုင်းပြည်တော်ပိုင်နေပြီပဲကွာနင်းနေနော်နော်အောင်မြင်မှုကြီးလားကွဟောစစ်တပ်ဆိုရင်လေကြည်လိုက်ရင်ဘလောက်အတိတ်ပဲပြည်စုံနေလိုက်တယ်လေကွစစ်သားဆိုတာစစ်တပ်ထဲဝင်လာ
ခုဆိုရင်စစ်သားတွေအပတ်စဉ်ယာချီပြီးတည်နေကြတာဘလောက်ကောင်းတဲ့ကိစ္စလဲကွာနင်းနေနော်နော်ဒါနမြောင်နေမှုကြီးလားကွာဇယဝန်နေဂျမ်းမာရေးဝန်ထမ်းနေပရိဒသမားတွေလူမှုကူညီရေးအသင်းသားတွေဗောလန်တီယာတွေကျောင်းသားတွေပြည်သူတွေရပြည်သူတွေကိုဖမ်းဆီးသတ်ဖြတ်ထောင်ချနှိပ်စက်ရတာတွေကသူတို့လို့သူတို့မလုပ်လို့ဆိုတာတချို့တွေကနားမလဲကြလို့ပြောနေကြတာပါကွာမင်းတို့စစ်တပ်ကတိုင်းပြည်ကာကွယ်ရမယ်တခုတည်းသောအလုပ်ကိုမလုပ်ပဲနိုင်ငံရေးမှာဝင်ပါနေရတာကတော့ချွင်းချက်ပေါ့ကွယ်အေးဒါတွေကမင်းတို့လိုညံကြီးခေါင်းကြီးအုံနောက်ကြီးတဲ့ထာဝရကာမကလဘွဲတော်ရတဲ့မအလာတွေပဲနားလဲကြတာမို့လားဟမ်နင်းနင်းနော်နော်မြင့်မြတ်နေမှုကြီးလားကွယ်ကန်ဘာကြီးလဲမင်းတို့တက်သေးအောင်မပြောဘူးသွားပို့လိုက်အောင်မယ်နင်းနင်းနော်နော်အလှပေးနေမှုကြီးလားကွယ်တော်သေးပြီပုံမင်းရဲ့တော့ကဘာကြီးတော့ကဘာကြီးရဲဒေစာရဲ့တူမောင်ကြီးထံပေးစာကဏ္ဍကိုကျွန်တော်ຫນွေလင်းဟန်ကတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်